เห็นมีอาศัยยาวยาอาอีมันไม่เห็นดูตาดูดูโลกเนี่ยอาศัยตาเอชีจามาเซชันเมื่อสัญญาก็เราก็เมื่อได้เช่นโอเคคุณทำยังไงอ่ะอ๋อเราได้ยินเอชีจามาเอชีจามาเซชันมาเลยตัวยาสันดาตัวยาสันดาพิวาปฏิเดรีพิวาปฏิเดรีเอชีจามาเอชีจามาเซชันมาเลยเซชันมาเลยตัวยาสันดาตัวยาสันดาพิวาปฏิเดรีพิวาปฏิเดรีเอชีจามาเอชีจามาเซชันมาเลยเซชันมาเลยตัวยาสันดาตัวยาตัวบาเซเดรีตัวบาเซเดรีชั้นตาเลยเนี่ยสีเดียวกันเนี่ยเราสุญญา
တဲ့လို့မဟုတ်ဘူးကုသိုလ်ကောင်းမှုစုဆောင်းပြီးအောင်လို့ကုသိုလ်ကောင်းမှုရှိမှရှမ်းရတယ်လို့ခေါ်တာအိမတမလေးတဲ့အိမတမမှန်တယ်နော်ဘာဖြစ်ရှိရမယ်ကုသိုလ်ရှိတာကတူဘာဖြစ်ရှိလို့တပိုင်းအားဖြင့်ငါရှိတယ်ငါတုံးနိုင်တယ်ဆိုရင်တွေးကြည့်ဝင်လာတဲ့အခါမှာချမ်းသာတယ်ဟောငါပိုင်ဆိုင်တဲ့ပစ္စည်းတွေလိုယုံမှုရှိလားလို့တွေးလိုက်လို့ရှိရင်စိတ်ဆင်းရဲစရာတွေဖြစ်တပိုင်းကကြည့်ရင်ချမ်းသာတော့လဲတပိုင်းကကြည့်လို့ရှိရင်ချမ်းသာတယ်လို့ပြောလို့မရဘူးကုသိုလ်ကောင်းမှုကြတော့အဲ့ဒါမျိုးမဟုတ်ဘူးကုသိုလ်ကောင်းမှုရှိတယ်ဆိုတဲ့ပုံကိုတရားဟာဥပမာအာဟုလို့ရှိအမှားကုသိုလ်ကောင်းမှုရှိတယ်ဆိုတော့အတွေးဝင်တဲ့အခါမှာလည်းချမ်းသာတယ်ကုသိုလ်ကောင်းရှိတဲ့အတွက်ကြောင့်ကုသိုလ်ကောင်းမှုဉာဏ်တော့ပြည့်သွားပါလားလို့ပြောပြီးတော့ဥပမာဆရာပါမှာဖြစ်တယ်ဒီနည်းနည်းခေါ်သူမချစ်တဲ့တရားဝေကသာသုသမီးစိုးရည်ရဲ့အနေနဲ့တော့ဘုမရှိတဲ့ကုသိုလ်များပြောက်သွားမှလားလို့ပြောပြီးတော့ဥပမာလည်းရှိအဲ့တော့ကုသိုလ်ရှိတာကချမ်းသာတတ်တယ်ဒီဒါကြောင့်သူခေါ်ပုံညတ်တာဥစေရောပုံညတ်တာကိုကောင်းမှုဥစေရောမိမိတဏ္ဍာမှာရှိပြီးဆောင်းပြီးရှိနေသူခေါ်ချမ်းသာဒုက္ခတရားရှိရင်အကြောင်းအေကံစဉ်းစားမှန်လေလို့ပြောလို့ဟောတယ်သူခေါ်တော့ဆိုတော့အားလို့ရအောင်ဘုန်းတော်တရားသွားတဲ့အခါမှာလည်းဒုက္ခနဲ့နဲ့တက်တက်သာဘောဝါမျိုးကုသိုလ်ကောင်းမှုရှိလာပြီဆိုလို့ရှိရင်ဒီဘဝဖြစ်လို့ရှင်တက်တော့တက်တာဒီဘဝဖြစ်ရှင်ဒီဘဝရတိုင်းတက်တာတော့မဟုတ်ဘူးစဉ်းစားချင်းတချို့ဒီဘဝတော့ရပါရဲ့ငွေရတဲ့ရောဂါနဲ့ဒီဘဝဥစ္စာပြည့်စုံတဲ့အိမ်တော်ဆိုတာလူဖြစ်လာရစာဝတ်နေရတဲ့ရေးလည်းရောဂါရရှိလို့ကျန်းမာရေးအတွက်လည်းမရှိလည်းဘူးခမင်းတို့စားရဖို့ဟာအလေးအတန်းကြောင်းကြကြီးဖြစ်နေရတယ်ဆိုတဲ့ဒီဘဝအများကြီးပဲနော်အဲ့တော့ဒီဘဝရတယ်ချမ်းသာတာပေါ့ဘုဘကောင်းမှုရှိတဲ့ပုဂ္ဂိုလ်တော့ပြည့်စုံတဲ့ဒီဘဝသာဖြစ်တယ်ချမ်းသာတဲ့ဒီဘဝသာဖြစ်တယ်ဆင်းဒုက္ခအများကြီးတက်တာမတမ်းမတမ်းမတမ်းမကြဒီလိုနေရထိုင်ရတဲ့ဒီဘဝအဲ့ဒီဘဝနဲ့ခုချမ်းသာနေတာဘာကြောင့်ချမ်းသာရုံဆိုလို့ရှိရင်ကုသိုလ်ကောင်းမှုရှိခဲ့တဲ့ဒီဘဝကြီးပြည့်စုံတဲ့ဒီဘဝဖြစ်ပြီးတော့ကုသိုလ်ကောင်းမှုအားနည်းတဲ့ဒီဘဝကြီးမပြည့်တဲ့ဆိုဒီဘဝမျိုးဖြစ်တာတည်းချမ်းသာစေတာကတော့ကိုလုံးခဲ့တဲ့ကုသိုလ်ကောင်းမှုရဲ့စွမ်းအားချမ်းသာလို့ဒီမှာလည်းသာချမ်းသာတယ်လို့ပြောမှာတန်တရားတဲ့မှာလည်းတဲ့အခါကုသိုလ်အားလည်းပဲကြည့်မယ်ဆိုရှင်အကျဉ်းလေးဟောပဲဆိုရှင်ကုသိုလ်၃မျိုးလို့ပြောအောင်လူရတနာပေးတာကဏ္ဍကိုရှိတဲ့ဒီစီတလို့ဆောက်ကစားပြီးသူတန်းပေးကမ်းမှုကိုပြုတာဒါဒါနာကုသိုလ်ဒါနာကောင်းလို့ပြောတာဒါနာကောင်းမှုလုပ်တဲ့အခါမိမိဒီလေပုဂ္ဂိုလ်မိမိဒီစီကိုသုံးရတဲ့ပုဂ္ဂိုလ်ရဲ့အကျိုးကိုကုတီပြီးတော့ဆွာလို့ကုသမြာကြီးခိုင်လိုက်ဒီလေးတစ်ခွက်တိုင်းလိုက်ဟောဒီစားနေတာလေးတဲတစ်ခွက်ကိုကြောက်တော့ပါလေခမင်းစားတယ်လို့ခမင်းပြန်နဲ့ကြည့်လိုက်တယ်ကုလိုကောင်ထုတ်လိုက်ကဖက်သားရဲ့အကျိုးကိုပြောဖို့ပြီးတော့ဒီလိုထုတ်လိုက်တဲ့ခဏဘယ်လိုမှမမြင်တဲ့ဌာနတော့ပြာမီးလေကြတော့ဒါနတော်ပါတဲ့၃မျိုးပဲပြီးတော့၃မျိုးသတ်ပြီးတော့ဒါနမှုလုပ်လို့ရှိပထမအနေနဲ့မိမိပိုင်ဆိုင်တဲ့ပစ္စည်းကိုတခြားပုဂ္ဂိုလ်တို့ကခွဲဝေပြီးတော့ပေးကမ်းပြုဒါနအပြင်းပစ္စည်းတွေကိုခွဲဝေပြီးတော့ပေးကမ်းပြုဒါနသာမေကိုဆရာကြီးနဲ့ဒီဆရာကြီးနဲ့ဆိုင်ရာကြီးတွေပေါ့ပြင်ပပစ္စည်းကိုခွဲတယ်မောင်ရတဲ့လက်ကခုဖြစ်တယ်လို့အတဲ့ပါရမီကိုခေါ်ပါရမီစရာခေါ်တယ်အဲ့မောင်ရတဲ့လက်ကခုအနေနဲ့
တစ်ဖက်သားရဲ့အကျိုးစီးပွားကိုညှို့ပိုးပြီးတော့ကိုယ်ရှိတဲ့ပစ္စည်းနဲ့တစ်ဖက်သားရဲ့အကျိုးကိုကျေးဇူးတဲ့အလုပ်ကိုလုပ်လိုက်တာကပါအဲ့လိုလုပ်တဲ့အခါမှာမိခန္ဓာကိုယ်နဲ့ဆက်ဆက်ပြီးတော့ပြီးအမြင်ပစ္စည်းတစ်ခုကိုပြန်တန်းတာဌာနပါရမီအဲ့ဒီတဲ့ဌာနပါရမီရင်းကျက်လာတဲ့အခါကျတော့ဘုရားတော်တော်ကြီးကတစ်ဆင့်တိုးတယ်ပြင်ဘက်ကဘယ်လိုပိုင်ဆိုင်တဲ့ပစ္စည်းကိုပြရရင်လည်းမကြမ်းတော့ဘူးဘယ်လောက်ဒီအောင်ထူတာတော့ဆိုမိမိခန္ဓာကိုယ်မှာရှိတာကိုပဲထူလာအားလုံးလုံးစေတွေ့ကြည့်လို့လည်းမိမိခန္ဓာကိုယ်မှာရှိတဲ့ခန္ဓာချက်တွေကိုဘယ်အတိုင်းဘယ်လိုမျိုးချပြမှုတွေကိုသိချင်လို့ကောက်ကပြည့်စုံတဲ့ပုံကိုထောက်ကထုတ်ပြလာပြောလို့နော်ခန္ဓာကိုယ်တွေကသွေးကိုထုတ်ပြလာတော့ကောက်ကပြည့်လာဒီသီးဝင်ကြီးကြီးတို့မျက်လုံးပြလာဒီလိုခန္ဓာကိုယ်မှာရှိတဲ့ကိုယ်ပိုင်နဲ့ကိုယ့်ရဲ့အင်္ဂါတွေကိုလူနိုင်တဲ့အချိန်ရောက်လာပြီဆိုရင်ဌာနဥပပါဒိလက်ခံတစ်ဖက်သားကိုအကျိုးပြုတာကိုယ်ခန္ဓာကိုယ်ကရှိတဲ့ပစ္စည်းနဲ့ဌာနကိုအကျိုးပြုတာအမှန်တော့ကထာအဲ့ဒီတဲ့သိလို့ရတဲ့အခါကျတော့ကိုယ်အသက်ကိုယ်ဟာအသေးခံပြီးတော့ဉာဏ်ကိုအသက်ပြီးဆက်တာဆိုရတယ်ဌာနပရပတ်အောင်ဒီလိုဟောဘုရားကောင်းတော်ကြီးတွေကတော့အဲ့ဒီဌာနဆိုတဲ့ကုသိုလ်ကောင်းမှုကိုပဲသုံးမျိုးသုံးတာစိတ်ပြစင်စစ်သူတင်လို့တော့သူမလုပ်နိုင်တာဆိုတာရှိတော့မလုပ်နိုင်တဲ့ပစ္စည်းရောင်းချင်နောက်ဆုံးညတ်တဲ့ကိုယ့်ရဲ့အသက်ကိုယ်ကဆုံးလုပ်နိုင်တဲ့အခြေထားမျိုးရောက်ပါတယ်အသက်ဆုံးပြီးတော့ဒီတေကံဉာဏ်နာပါတာမှတ်တာဘယ်လိုလဲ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 အနှစ်သာရရှိတယ်အနှစ်သာရမရှိတာပဲခြားသိတယ်ဘယ်မှာအနှစ်သာရရှိပြီဘယ်ဟာအနှစ်သာရမရှိတာတော့လို့ဆိုတာအကျဉ်းကြီးနဲ့စဉ်းစားကြည့်ပါကိုရတဲ့ဒုက္ခနဲ့ဟာဒီဘက်ဒီကိရဲ့ဘဝကထားတဲ့အချိန်ကနေစပြီအကျဉ်းအစိုင်းသားဆက်တိထွားပါတာကိုမင်းကြီးတော့ဒီနေ့တည်းโอ้လာတဲ့ဒီခန္ဓာကိုယ်ကြီးကနောက်ဆုံးကြတော့ဖြစ်တယ်ခန္ဓာကိုယ်ကြီးရဲ့မှာရှိရင်မြစ်သားဆိုတာဘာလဲခုမှမရှိပိဋကတ်တွေကဘာမှမရှိစတိဉာဏ်ကိုစတိကြည့်တာဖြစ်ဒီယောက်ခန္ဓာကိုယ်ကြီးကအဲ့ဒါကခန္ဓာပွဲသွားတာနဲ့တကယ်ကအသုံးပြန်ရဲ့အပိုင်းပါသူရဲ့အတိုင်းတာပဲခုကတော့ဆက်ကောင်းဆက်ရှစ်ဆက်အတတဲ့ခန္ဓာဥစ္စာပေါ်ရတဲ့ပုံဘောဓိယုတ်တယ်ကြီးကယူပြီးအသိခံရအဲ့ဒါလုံးနဲ့အသိခံရပါလေခုမှမရှိအားလုံးပြည့်လိုက်ရတာဒုက္ခနာကိုယ်ကပြည့်လိုက်ရတာဆိုပါလေပေါ့မရှိခန့်ပြင်းတယ်အသက်ရှင်ရုံးမှာတော့တန်ဖိုးရှိတယ်လို့ရှိတယ်အတတဲ့ခန္ဓာကိုယ်ကွဲပါတာလည်းတကယ်ဒါမှတန်ဖိုးမရှိတော့ချစ်ခင်တော့လည်းဆိုတဲ့ဒီသားဆိုတော့မှအိမ်မှာကြာကြာမထားနိုင်တဲ့အခြေအနေဖြစ်နေတာ။ဒါတဘာဝအစဉ်စဉ်းစားကြည့်လို့ဘယ်လိုရုပ်ခန္ဓာကိုကြီးတဲ့ကွာပြင်ရမယ်ဆိုတော့တွေ့တယ်။အမရှိတော့ဘူး။နာမည်ကအနှစ်ချအောင်မလားဆိုတော့နတ်ဆိုတာဖြစ်ပြီးချက်ချင်းပြတ်သွားတာဆိုတော့သူ့ကိုလည်းအနှစ်ချအမခက်တယ်ဘုရားရားလိုက်အနှစ်ကိုတော့နတ်တရားကယူလို့ရတယ်နတ်တရားကဖြစ်ပေါ်လာတဲ့အခါအနှစ်သာရလေးပါရှိတယ်။အဲဒီအနှစ်ရှိတယ်တခြားခြားကနာလေးမှာဖြစ်ပြသွားတော်ရရဲ့အနှစ်သာရပြောတယ်ကံကိုရင်းမှာတော့ရှိတယ်။နတ်တရားလည်းရှိသွားတာလို့အားအားကြီးတယ်ဘာမှမရှိဘူး။ဘုရားနတ်တရားမှာမိဖြစ်တဲ့အနိတာရာလေးကိုရအောင်ဒီနယ်ဆိုလို့ရှိရင်တဏ္ဍကိုယ်ရဲ့အနိကိုပုံပြရတယ်ဖြစ်တဲ့အကာကိုခွဲချပြီးတော့ပြည့်မယ်ဆိုလို့ရှိရင်အကာအတွက်အချိန်ဉာဏ်များမပေးတော့အနိတာရာရဖို့အတွက်အချိန်ဉာဏ်များပေးတော့ဒါလေးမျိုးရှိ
อาเพื่อจะยืนนะครับเพื่อการโมยก็ไปบาดีมองไว้สวยเยอะขนาดนี้เราเวียนอยู่ดูเวียนอยู่แต่เช่นเดียวยานดีกาอันนี้ตาเราอยู่กันยังสวัสดีคุณเจดีย์อันนี้ก็จะรู้ฉันปีนี้สาวไทยให้สาวเด็กไทยดีตาเรียกเชื่อปีก็สาวไทยเพราะแก่อันนี้ตาเราคุณเจดีย์อันนี้ก็แก่อันนี้ตาไอ้อันนี้ตาเราเรียกเชื่อปีก็ความอันนี้ไม่ใช่ขนาดนี้เด็กตีลาเราเรียนนานปีก็นี่ตาเราเชื่อเพื่อเชื่อปีก็นี่เป็นเรื่องว่าดูยามไปทำอะไรได้ထို့တွင်အတ္တိဖြစ်တဲ့အကြံဉာဏ်ရှိမယ်ဆိုလို့ရှိရင်အကာအတွက်အတ္တိဖြစ်တဲ့အများဒီအရာတွေအတ္တိဖြစ်တဲ့အများပါပဲ။အဲ့တော့နံပါတ်၄ဆရာကအကာအတ္တိဆိုတာကိုပြီးဖို့လုပ်ရဲ။ပြီးလာပြီးတဲ့နောက်မှာအကာကိုပြီးလိုက်တဲ့အနိစ္စတာရအောင်ပြီးတတ်တယ်အမြဲတမ်းမှာရအောင်မယူတဲ့ကုသိုလ်လို့ရှိရင်နောက်ဆုံးမှာဘာမှမကြံရင်းတဲ့အနေထားမျိုးရောက်တာအကာကြီးပေါ်မှာခင်သွဲနေသေးတယ်ကြောင့်အကာကြီးကလည်းကိုယ်ခင်သွဲအတန်းကြီးနဲ့အရာမဟုတ်နောက်ဆုံးဆုတ်ပြတဲ့အနေထားကိုယ့်လက်ထဲမှာဘာမှမမြင်တာကိုယ်ကြီးပါရတဲ့အနေထားဖြစ်တယ်ဒါကြောင့်မို့လို့မြတ်စွာဘုရားကသင်္ခုတ္တရနေခဲ့မှာအရဆွဲဆုတ်ပြတဲ့ပတ်သက်ပြီးဟောဆိုဒီမှာရနိုင်တဲ့အဖြစ်ပါရရှိရောဆိုရှင်တက္ကသိုလ်ရှိပါလေဒီပါဆိုတဲ့ကိုချင်ရပါလေနှစ်ပါခုတယ်သုတ္တဆိုတဲ့ဘယ်မှာလဲပတ်ပြီးတော့တားလာမသိဘူးဒါလည်းအနှစ်သာရတစ်ခုတည်းစာကလို့ဆိုတဲ့စွန့်တော့မှုလူတန်းပြေကန်နိုင်မှုပါဒါကလည်းအနှစ်သာတစ်ခုတည်းပညာလို့ဆိုရဲအဉ္စညာလည်းအနိတာတစ်ခုပဲနန္ဒရားရဲ့မှာဒီအနိတာတာလေးတွေကရှိပြီးတော့နေတယ်ဘုရားအနိဟာခုယူကြလို့ရှင်နေတာခုယူကြလို့ရှင်အတာရယဆိုတော့ဖြစ်ဖြစ်တည်းရဲ့အနိအရင်းထဲမှာအတာရပုံထားတဲ့အထဲမှာရှိတယ်ဒီအနေမှာအနည်းရှိဘူးအဲ့ဒါကအနည်းမရှိဘူးပြင်စီရဲမှာအနည်းရှိအဲ့ဒီအနည်းရှိတဲ့နေရာကိုလည်းသိပြီးတော့အနည်းကိုယူတတ်ဖို့ဒါလေးပဲအဲ့ဘုံမှာလည်းပဲသူ့ဒီမှာတော့ဆိုရဲတော့အမှန်မရှိဘူးအဲ့ဒီဟာအပေါ်ရန်နိုင်တယ်မှာလည်းမရှိဘူးတော့နန်းကိုမြည်ပြီးတော့ဖြစ်ပေါ်လာတဲ့ဘာဝတိုင်းမှာတော့အနာလေးရှိတယ်အဲ့ဒီအနှစ်သာရလေးကအမတန်ကောင်းတဲ့အခြေအနေမှာဖြစ်လာဖြစ်တော့ရအောင်ယူလိုက်ရမယ်ဆောင်းမယူလိုက်ဘူးဆိုလို့ရှိရင်သက်သာမှာတော့အဲ့ဒီမနာပဲတဲ့နန္ဒရားမှာဖြစ်ပေါ်တဲ့တဏ္ဍာလို့ခေါ်တဲ့ယုံကြည်မှုယုံကြည်တယ်ဆိုတာဘာလို့ယုံကြည်တာလဲဆိုတော့ကောင်းတာလို့ယုံကောင်းတဲ့အကျိုးများတယ်ကောင်းတာလို့မကောင်းတဲ့ဒီလိုလားဆိုတော့သာမန်လူသားဆိုရင်ကံတန်ဤတိကျဝေယျကြီးရဲ့ကံတရာခုတ္တဘာဖြစ်တဲ့ဆောင်းနိုင်တဲ့စေတနာဆောင်းအားလေးကိုပေါ့အဲဒီစေတနာဆောင်းအားလေးကိုအဓိပ္ပာယ်ပြတယ်သုစေနာသာအားလေးတောင်ရရှိတဲ့အကျိုးတရားကိုဒီမှာပြတယ်။ကောင်းတာတွေကောင်းကျိုးရတယ်။မကောင်းတာတွေမကောင်းတဲ့အကျိုးရနိုင်တယ်။ကံတရားအကျိုးကိုအခြေခံအဖြစ်ယုံကြည်ရလက်ခံကာမတက္ကတာသမာဓိဖြစ်တယ်။ကာမတက္ကတာသမာဓိဖြစ်တယ်ခေါ်အမှန်တိုင်းမြင်ကိုယ်တဲ့ကံကိုယ်တဲ့အလုပ်ပေါ်မှာယုံကြည်မရှိဘူးဆိုတဲ့ပုံစံတရားကောင်းတာလည်းတော့မဟုတ်ဘူး။ဘုရားရှင်ကလည်းဘာဆိုရလဲလို့ခွဲထားပါဘူး။သူလုံးချင်တဲ့အပေါ်မှာလုံးသက်တဲ့အပေါ်မှာမသတ်မှတ်ပဲနဲ့လုံးချင်တဲ့အပေါ်မှာဒါကမှလူကြီး
နှုတ်ချက်နဲ့အလုပ်ရင်နှုတ်နဲ့လည်းအလုပ်ရင်မြင်ရတဲ့အလုပ်ရင်သုံးမျိုးခွဲလို့ရအဲ့ဒီသုံးမျိုးခွဲတယ်နှုတ်ချက်နဲ့အလုပ်ကိုလုပ်တာဆိုတာမှန်တယ်ရောမရကောင်းတာရခြင်းဖြစ်သွားမယ်မကောင်းတာလည်းဖြစ်ဖြစ်ဘာလို့ခန္ဓာပေါ်မှာပြည်စီပြီးတော့ကိုယ်တို့ခြင်းလို့လုံးတာဖြစ်အမှန်နဲ့အဲ့ဒါလုတ်တဲ့နယ်စာကြတော့အောက်မှာပဲဖြစ်တယ်။အဲ့ဒါကြောင့်သတ္တမအားနဲ့ပညာရဲ့အစွမ်းအမှန်လုတ်တဲ့နုတ်ရတဲ့အလုဆိုတာအချင်းချင်းပြုတ်လုပ်ရတာ။အဲ့ဒါလည်းကောင်းတာလည်းဖြစ်နိုင်တယ်၊မကောင်းတာလည်းဖြစ်နိုင်တယ်။အကောင်းဆုံးကြီးတတ်မှတ်မှတ်ရတာကတော့လုတ်တဲ့နယ်အတော့အောက်မှာ။အဲ့တော့လုတ်တဲ့အလုကိုလက်ခံရုံရှိတယ်။ဘယ်တော့မှလုတ်တဲ့နယ်လို့အလုပေါ်မှာဆုံးဖြတ်နိုင်စွမ်းရှိတဲ့အတ္တ။ဉာဏ်ကားကတော့ခန္ဓာရဲ့အကြီးပေါ်မှာပေါ့။အာယုန်ရဲ့ပြည့်စုံဆုံးဖြတ်ချက်တွေ။ဒီကောင်ဆိုတာနောက်တစ်ယောက်ပြောလို့ရှိရင်။ကောင်းတာကိုဖဲ့အတိုင်းလက်ခံရင်ကြီးယုံနေမှာပေါ့။တရားဆိုတဲ့စိတ်ကလေးပေါ်လာပြီဆိုလို့ရှိရင်။ဒီရဲ့စိတ်ကကြီးတာပြီးတော့သူ့ရဲ့စွမ်းအားကြောင့်သူဟာစိတ်ကလေးကြီးတာ။ကြည့်လာပြီးတော့ဘာလုပ်တော့လဲ။ကောင်းတဲ့လေရုပ်ကိုစဉ်းစားလာ။ကောင်းတဲ့အလုပ်တွေပေါ်မှာစိတ်ဝင်စားလာ။တတ်တာရဲ့အစွမ်းအားလာ။ကောင်းတဲ့အလုပ်တွေပေါ်မှာစိတ်ဝင်စားလာတယ်။စိတ်ကြည်လာတော့ကောင်းတဲ့အလုပ်တွေပေါ်မှာစိတ်ဝင်စားလာ။အထူးအပြင်ကုသိုလ်လုပ်ခြင်းနဲ့ကုသိုလ်လို့သတိဖြစ်စေ၊မသိတိဖြစ်စေ။ဒီများအကျိုးပြုတဲ့အလုပ်တွေလုပ်ခြင်းနဲ့ပညာကိုအကူအညီပေးခြင်းနဲ့ကိုယ့်ကိုယ်ကိုလည်းကိုယ်ချင်းတရားကောင်းအောင်လုပ်ခြင်းနဲ့တရားနာခြင်းနဲ့စာပေနဲ့ပတ်သက်ပြီးလူ့တာခြင်းနဲ့ဟောဒီလိုပဲပါစိတ်ဝင်စားလာတာတတ္တရဲ့စွမ်းအားလို့ခေါ်တယ်တရားစွမ်းအားဖြတ်လာပြီဆိုလို့ရှိရင်အပြောင်းပါးတဲ့ဘောမှာစိတ်ဝင်စားဘူးအာယုဘဘာသာဒီမကျေနပ်တာတွေလည်းပဲစိတ်ထဲမှာမရှိဘူးစိတ်ထဲမှာတုံ့ဆုပ်နေတာတွေလည်းမရှိဘူးပြန်လို့ရပြီးတော့စိတ်အခြေစိတ်အနေနေပြီးတော့စိတ်ထဲမှာအလိုမကျဖြစ်နေတာတွေလည်းမရှိဘူးလုံးတဲ့မလုံးတဲ့အပေါ်မှာသံတရားတွေဝင်ပြီးတော့မဆုံးချနိုင်တဲ့ခြေတုံချတဲ့ဖြစ်နေတာလည်းမရှိဘူးစာသူပြောလို့ရှိရင်និဝရဏလို့ခေါ်တယ်စိတ်ထဲမှာအဆုံးအပိတ်တွေရှိတော့အဆုံးအပိတ်တွေရှိတော့ယောဇရာအာယုဘောမှာစိတ်ဝင်စားဘူးဘယ်အာယုဘောမှာအလိုမရှိမုန်တိနေတာလည်းမရှိဘူးကောင်းတဲ့နိုင်ငံတစ်ခုဘောမှာစိတ်ဆုံးနေသွားတာလည်းမရှိဘူးအာတတရောဖြစ်နေတယ်စိတ်တွေနေတာတော့အလိုမရှိဖြစ်နေတာလည်းမရှိဘူးကိုလုံးတဲ့နိုင်ငံဘောမှာလုံးတဲ့မလုံးတဲ့စဉ်းစားနေတာမျိုးမဟုတ်တော့ပဲနဲ့လုံးတဲ့နဲ့အလုပ်ကိုလုပ်နေတယ်လို့ဆုံးဆုံးသက်သက်ရှိတယ်။ဒီဝရဏတရားတွေဟောဒီတတ္တဆိုတဲ့စွမ်းအားကဖယ်ရှားလိုက်တယ်။ဒီဟာတရားစွမ်းအားရှိလာပြီဖက်လာပြီဆိုလို့ရှိရင်ကောင်းတဲ့အလုပ်တွေလုပ်ဖြစ်လာ။ကောင်းတဲ့အလုပ်ဆိုတာဘာလို့လဲ။ခုနပြောတဲ့ဌာနကောင်းမှုလုပ်ဖို့လည်းလက်မနည်းဘူး။တိလာဆောက်တည်ဖို့လည်းလက်မနေဘူးဆောက်တည်ထားတဲ့တိလာကိုလည်းပဲတဏှိတစားခံယူတယ်ဘုရားရှိအောင်တရားဓမ္မနာဖို့ဆိုတာလည်းအငြင်းစိတ်ဝင်စားနေတယ်မိမိပါရှိတဲ့ပစ္စည်းကိုလည်းပဲအများနဲ့အထောက်အယှက်သုံးစွဲဖို့စိတ်ထဲမှာအငြင်းရှိနေတယ်နေ့စဉ်ဘဝမှာဆယ်နှစ်နိုင်ရှိတဲ့ခြင်းပဲသူ24နိုင်ရောအချိန်ကာလတွေမှာဘယ်နည်းအချိန်မျိုးနဲ့ဒီအချိန်ကာလတွေကုံမွန်နေတယ်လဲဆိုတဲ့စဉ်းစားညာတယ်စဉ်းစားပြီးတော့အချိန်ကိုအရဟတကုံမခံဘဲနဲ့အကျိုးရှိရရှိကြောင်းလောက်ဆောင်နိုင်တဲ့ပညာစွမ်းအားတွေလည်းခုမှထက်လာထက်လာလေးအတွက်ကြောင့်အများကြီးမှစဉ်းစားလာစဉ်းစားလာတယ်။လုံးတဲ့မလုံးတဲ့ကိုပဲစဉ်းစားလာတယ်။
လက်သက်နဲ့အလုပ်ပေါ်မှာလည်းလုပ်ဖို့လုပ်ပြီးကိုစဉ်းစားလာတယ်။ကျိုးရှိရာရှိသောလုပ်ငန်းတွေကိုလုပ်ဖို့လည်းစဉ်းစားလာတယ်။အဲဒီနံပါတ်ဆိုင်ရာအနှစ်ကလေးတွေဥပဒေတွေမှာရလာပြီဆိုလို့ရှိရင်ဘုဘောကသူအနှစ်ဒီနိဗ္ဗာန်ကိုလောက်အောင်ခိုင်မာဖြစ်လာပြီဆိုရင်သူတို့ရဲ့ဘဝဒုက္ခတွေနဲ့ဆုံးသက်ရတဲ့ဘဝကိုကျော်လွှားပြီးတော့ဒုက္ခခတ်တဲ့ချုပ်ငင်းရာဖြစ်တဲ့နိဗ္ဗာန်ကိုအတတ်တဲ့သွားမယ်ဘယ်မှာလို့အနှစ်သာရလို့ပြည်ရတဲ့တရားနဲ့ယောဂနာကိုကြီးအတွက်သရတရားကိုပြည့်မခံဘူးယောဂနာကိုကြီးအတွက်ကိုခြင်းတရားကိုပြည့်မခံဘူးယောဂနာကိုကြီးအတွက်ဘုရားပြတ်စွာရဲ့တရားဓမ္မနာယူဖို့အတွက်ပြည့်မခံဘူးယောဂနာကိုကြီးအတွက်ဆုံးမမှုတွေကိုပြည့်မခံဘူးယောဂနာကိုကြီးအတွက်အသိဉာဏ်နဲ့လည်းဆုံးရှုံးမှာမခံဘူးပါဠိလိုလို့ဆိုအနှစ်နဲ့အကာဆိုရင်အနှစ်ကိုပူဇော်ပေးတာအတာကိုဦးစားမပေးတော့အတာလေးဘာဖြစ်ဖြစ်အနှစ်သာရရအောင်ယူမယ်ဆိုတဲ့စိတ်ရဲ့ဝင်လာကြည့်တယ်ဘုရားအလောင်းတော်ဘူရိတ္တဆိုတဲ့ငကားမင်းကြီးရှိပါတယ်ငကားပြည်မှာဆိုလို့ရှိရင်ဒီမတ္တမစိတ်စိတ်ချမ်းသာကြွယ်ဝပြီးရဏာရီဤကြီးတဲ့ငကားတန်းတော်ကြီးနဲ့စမ်းနေရတဲ့ဘုရားအလောင်းတော်ပါဒီစံရတဲ့ဘဝကြီးကိုအနှစ်သာရလို့မယူဆဘူးအနှစ်သာရကဘာလဲဆိုရင်ခုနပြောတဲ့အဲကတိလဆိုတဲ့အနှစ်တရားကိုငါရအောင်ယူမယ်ဆိုတော့ဒီပြည်လာပြီးတဲ့အခါငကားပြည်မှာဆိုလို့ရှိရင်တိလကိုလုံအောင်ခင်းဖို့ပြည်တယ်ဒါကြောင့်တရားနဲ့ထွက်လာခလာလေးတော့တဲ့မှာကိုချင်းတရားကိုတော့တန်ဖိုးထားတယ်လဲဆိုရင်ဘုရားကငကားမင်းကြီးကခန္ဓာကတိလဆောင်းတဲ့အခါမှာပြင်ပပစ္စည်းတွေကိုအပြက်ခံပြီးတော့ဆောက်တည်တဲ့တိလတိလပါရမီလို့ခေါ်တယ်ခန္ဓာကိုယ်ရဲ့ခြေဘက်အင်္ဂါတွေအပြက်စီးခံပြီးတော့ဆောက်တည်တဲ့တိလကြတော့တိလဥပပါအသက်တည်ခံပြီးတော့ဆောက်တည်တဲ့တိလကြတော့တိလပါပါထပါတယ်လို့အဲ့တော့ဘုရိယတဏ္ဍာမင်းကြီးကသူဆောက်တည်တဲ့တိလကတိလပါမထပါတော့အဆင့်မြင့်တော့သူဆောက်ကြည့်သူကဆောက်နေတိုင်းတတိယမှာငိမ့်ငိမ့်နေနေပြီးတော့အသက်ကြီးများငါရဲ့ခန္ဓာကိုယ်ကိုဒီလိုပြငါရဲ့အသက်ကိုရှာကြမ်းမယ်ဆိုရင်ငါဒီကလေးဆောက်တဲ့တိလကိုလုံးဝမဆောက်တော့ဘူးလုံးဝမပေါက်ဖြစ်ခန္ဓာကိုယ်ကြီးတည်နေတည်နေဆိုပြီးတော့တောင်းဖို့တစ်ခုပေါ်မှာပြည်ပြီးတော့အဲ့ဒီရိုးရက်တက်တာတော့ဒီလောက်ဆောက်အားလုံးကြည့်ကြတဲ့အတိုင်းဝေဒနာမေတ္တာကဖတ်ပြီးတော့ညှင်းဆက်တဲ့အခါမှာဝေဒနာမေတ္တာကိုသူအနေကြည့်လိုက်လို့ရှိရင်ရောရည်လေးရင်ငကားမှာအစိတ်ကအမတားပြင်းထန်တယ်ခုလိုတစ်ချက်မှုတ်လိုက်တာနဲ့ဘုံကပြာဖြစ်သွားတယ်အလောက်ကြီးအောင်ပြင်းထန်တယ်သူ့မှာဆွမ်းမြဲတဲ့ရှိတယ်တော့တိတာပြက်မှာဆိုလို့တော့ခန္ဓာကိုယ်အနာခံတယ်အသေးခံတယ်ထိတ်ထန်ထားတဲ့အတိုင်းကိုတရားမဖြစ်ဘူးဖြစ်ရတဲ့ဒါဆောင်ဘာသာသာကြောင့်ဒီလိုလုံးနိုင်တာတော့ဆိုတော့အနှစ်နဲ့အတ္တသိပါဘူးခန္ဓာကိုယ်ကြီးရဲ့ရုပ်ခန္ဓာကိုယ်ကြီးရဲ့အနှစ်မဟုတ်ဘူးကာယီတနည်းကသူ့အစီပြည့်စည်သွားတာလည်းအချိန်ကာလလို့ဆိုဘာမှရတာမဟုတ်ဘူးအဲ့ဒီခန္ဓာကိုယ်ကြီးမှာမိကြီးတော့ဖြစ်နေတယ်နတ်တရားကိုပြီးတဲ့ကိုချင်းတရားတွေကတော့ဒီအနှစ်ကလေးတို့တော့ကအပြည့်မခံဘူးလို့ဆိုရှင်တယ်နော်ဘုရားရဲ့ဉာဏ်နဲ့အနှစ်တွေကိုလည်းဒီလိုသာဝေထိမ့်သိမ့်သွားဘဝအဲ့တော့ဒီညပြန်ပြောရမယ်ဆိုလို့ရှင်ကိုယ့်ရဲ့ဘဝမှာဘယ်ခါကအကာလဲဘယ်ခါကအနှစ်လဲနမတေတာကိုပြောနော်ဘယ်မှာအကာလဲဘယ်မှာအကာအဲ့နဲ့အနှစ်ကိုပြတ်ပါတယ် absence of light absence of light ဘဝရဲ့အနှစ်သာရ
သဝရဲ့အနိစ္စတာမှာအာမေအနိစ္စတာရဲ့သဘာဝကတံပိုးကြီးရဲ့ကြာရှည်ခံတဲ့ကြွချီပါဒါအနိစ္စတာရုပ်ခန္ဓာကိုယ်ကြီးဆိုတာကြာရှည်လည်းမခံဘူးတံပိုးလည်းတော့မရှိဘူးယူပြပါလိမ့်မိမိရဲ့အသက်ပမာဏအတိုင်းနဲ့ရုပ်ခန္ဓာကိုယ်ကြီးကပြစ်ထားနေတယ်။အဲတော့သူကအတိုင်းနဲ့ရှိဒီကြားမှာလည်းယောဂဝိညာဉ်ဖြစ်ပြီးတော့ဒုက္ခရောက်။အမြဲတမ်းသူကဒုက္ခပေးနေတာလည်းရှိ။အနှစ်သာရကိုမှရှာလို့ရတယ်။အဲ့တော့ပညာရှိတဲ့ပုဂ္ဂိုလ်တွေကခဏအဖြစ်ဆိုတာဘာလဲလို့ကြည့်ကြည့်နေတော့မှအဲ့ဒီအဖြစ်ကိုရောက်နေတယ်ဘုရားအောင်တော်တွေကအဲ့ဒီလိုအမြင့်ကိုရအောင်ယူနိုင်ပြီးအဲဒါကြောင့်သူ့မိရာဘဝကနေလေးစပြီးတော့အမြင့်ကိုသာရအောင်ရှားလာပိုင်းကလေးတင်ချင်တဲ့ကဘာတဲ့လေးအပ်တင်ချင်တဲ့ကဘာတဲ့ဆိုတာကဘာမှာမရင်မထွက်နိုင်တဲ့ကဘာကလေးပါချုပ်နေဒီသက်ရရတဲ့သိအဲ့ဒါတော့ရှီချန်အောင်ပြီးစုဆောင်ရပြန်မယ်တဲ့တော့မရဘူးဒီအနှစ်တွေကအမြင်ဆုံးအကောင်းဆုံးအဆင့်တောင်အဲ့တော့ရှိကြအောင်စုဆောင်အောင်အဲ့ဒီလိုစုဆောင်လို့နောက်ဆုံးမှာအနှစ်တွေပြည့်သွားပြီဆိုတဲ့အခါမှာအင်္ဂါဆွမ်းအားကြီးတဲ့တပ်ပိဋကဉာဏ်ကြီးကိုရပြီးတော့ဘုရားဖြစ်သွားတယ်နော်ဘုရားမှန်တယ်ရပါဘုရားဖြစ်လို့ရပါအဲ့ဒါအနှစ်ကိုရအောင်လုပ်တဲ့ဘုရားဖြစ်သွားအနှစ်ကိုနည်းနည်းရအောင်ရင်နည်းနည်းချမ်းသာမယ်။များများရအောင်ရင်များများချမ်းသာမယ်။အကာရင်းနဲ့ပဲတုံးဖြစ်တဲ့ပုဂ္ဂိုလ်ကအကာရော။ယောဂလူတွေကအကာရင်းနဲ့ပဲမောနေတာရှိတယ်။ရှင်ကုမာရတ္တကဥပမာပေးလို့ပဲ။တကယ်ရင်းမရ။ဒီဥစ္စာရှာဖို့ဖတ်လာကြ။ဖတ်လာတဲ့အခါမှာရောတိကုန်းတစ်ခုထဲမှာဘာတွေတွေ့ရလဲ။ပိုက်ဆံရှော်တော်ကြီးတွေတွေ့တွေ့တဲ့အခါကျတော့ဟာမှန်ကြပြီဒီပိုက်ဆံရှော်လေး။နောက်ပြန်အဝတ်ရရပဲဆိုပြီးတော့အဲ့ဒီခိကပေါ့လေပိုက်ဆံရှော်လေးရှင်းနေရှိတာ။ပိုက်ဆံရှော်ဘုတ်ကိုခမ်းပါတော့။ခမ်းလာတဲ့အခါကျတော့နောက်တရရောက်တဲ့အခါကျတော့ဘာတွေ့လို့ပိုက်ဆံရှော်နဲ့ရက်ထားတဲ့အဝတ်တွေတွေ့တယ်။တွေ့တော့တယောက်ကဆုံးဖြတ်တယ်ဟာငါပဲဆန်ကျော်နေချမ်းသာတာဒီအဝတ်လိုချင်လို့ထမ်းတာငါအဝတ်လို့ရပါဘူးအဝတ်တွေပါတော့ပတ်ဆန်နေတော့ဘာလို့ဟုတ်လဲဆိုတော့ပတ်ဆန်နေတော့ပြစ်ချပြီးတော့အဝတ်ထုတ်ကိုထမ်းတယ်ကိုတယောက်ကတော့ဘယ်လိုတွေးတော့ငါအဝေးကြီးကချမ်းသာတာမပြစ်ရဘူးအဝေးကြီးကချမ်းသာတာမပြစ်ဘူးဆိုတော့အဲ့ဒီ short ကြီးပဲဆက်ထမ်းနောက်တွေကရောင်းတဲ့အခါကျတော့ short ကြီးဝေးကြီးတွေတွေ့တယ်တွေ့တဲ့သူကအာရှိလို့ငွေလို့ရောင်းပါတော့ဒီပက်ဆန်ဆိုတော့ဘာအဖို့ဘာလို့ဆရာတော့ဖြစ်တယ်။ကျန်တယောက်ကတော့ခုနကစဉ်းစားနေရှိတဲ့ပုဂ္ဂိုလ်ကတော့ပက်ဆန်တွေနဲ့ရက်တဲ့အဖို့ထုတ်ပြစ်ချပြီးတော့ရွှေရုပ်ကိုရပုဂ္ဂိုလ်ကတော့ဒါအဝေးကြီးကချမ်းသာတာမှတ်နိုင်လို့ဆိုပြီးရှော်တို့ကြည့်ပဲ။အင်းကျန်ရောက်တဲ့အခါကျတော့တယောက်ကရွှေရုပ်တယောက်ကရှော်တော့တယ်အဲ့ဒါကပြီးသွားတယ်။ကဲစဉ်းစားကြည့်ပေါ့ကိုယ်ကရှော်တော့ရကြတယ်ဒီလူကရှော်ပြီးရပြီးတော့ချမ်းသာသွားတယ်အနည်းနဲ့အကာကိုဖွဲချပြီးတော့မသိတတ်ဘူးဆိုရင်အဲ့ဒါကိုကျူတာအကာပေါ်မှာပဲဒီတွေကအာရုံစင်တွေ့ပြီးတော့အကာနဲ့ပဲအချိန်ပုံသွားတယ်အနည်းနဲ့ရလိုက်ပြီလောကမှာအနည်းဆိုတာပါလေရှေးဆရာတော်ကြီးတွေကစဉ်းစားလို့ဟောတာရှိတယ်ယံဝေစီဘာရိယဝတ္ထုသတ္ထကမ္မပပိစေဘုခန္ဓာကိုဘုပါဝနဲ့မှာရှိတယ်။တိုက်ပြီးသိနေကားရင်းတွေဘုရဲ့အဝစားတွေဒါတွေကအပြင်းပစ္စည်းတွေလို့ခေါ်တယ်။ခန္ဓာကိုယ်ကြီးပါဝင်ယံဝေစီဘာရိယဝတ္ထုသတ္ထကမ္မပပိစေဘာရိယအတွဲအနှစ်သာရဘာဟုတ်တယ်အပြေပါပါဖြစ်တဲ့ကျန်ပေစီဝတ္ထုဤသည့်ပစ္စည်းမဆုံးယထာကံမှာပါပိတ်တယ်သူ့ဘာလို့ပြက်ချက်ပြက်ပစီဟာဘာရင်းပြက်ပြက်မင်းမဆိုင်တဲ့
လို့ဆိုတာတန်ဖိုးမရှိတဲ့အနိတာရမဟုတ်တဲ့အကာရင်းဟာဖြစ်ခြင်းပြက်ပဲလေအစ္စတံမိအဘိနာမိအဘိနောဝသတိနောအစ္စတံမိအဘိနာမိအရှင်အနိတာရလို့ခေါ်တဲ့သဗ္ဗတိလသီလစာရပညာလို့ဆိုတဲ့တကယ်အနိတာရလေမပြည့်စုံဘူးဆိုလို့ရှိရင်အကာရီဘောပြက်ပြက်အနှစ်မပြည့်ရင်မပြည့်ဘူးတဲ့တော့အနှစ်သာရရအောင်ပြုဖို့လက်ကမှမကြည့်ကြည့်နေတော့နော်ဆရာကြီးကပြီးတော့ဘာဆုံးမှာတော့ဆိုရင်အကာရီဆိုတာလူတွေအချင်းကြီးနေကြတာအကာတွေပါလောကမှာရှိတော့အများစုကဘာချင်းကြီးတို့ဆိုရင်ရှိတဲ့ရှင်သားတွေအချင်းကြီးကြတယ်ယာဘူးပေါ်မှာအချင်းကြီးတယ်အာနာပါဝပေါ်မှာအချင်းကြီးတယ်ယာဘူးဆိုတာလည်းခဏပဲအာနာပါဝဆိုတာလည်းခဏစိတ်တွေဥစ္စာဆိုတာလည်းခဏအကတ္တတည်းနဲ့ကြီးပဲပေါ့ခေအရာမှာခံရတာမရှိဘူးအဲ့ဒါဒီပုံမှာလူတွေကနေ့စဉ်နဲ့ပြရှာပြီးပြီးတော့တတ်မဲ့နေကြတာလက်တော့ခံနေတာဒါတွေအတွက်ဘာသာပြတ်သွားလို့ကိုရှင်တရားပြတ်သွားလို့ဆိုတာမျိုးဆိုရင်တော့ကရောက်အောင်မသိဘူးတကယ်ဆိုရင်လည်းတော့ကိုရှင်တရားပြတ်သွားပြီးအတိအင်းပျက်စီးသွားပြီးဆိုတာဒါမှဆိုရင်ဆံပေါ့ယတနာတရား၅ပါးရှိတယ်။ယတနာတရား၅ပါးလည်းကနော်။ညာတိယတနာ။ဆွေမျိုးတွေရဲ့ပျက်စီး။ဘောဂယတနာရှိတဲ့ဥစ္စာတွေရဲ့ပျက်စီးမှု။ရောဂယတနာယောဂဝိရဏဖြစ်ခြင်းဖြင့်ပျက်စီးမှု။သီလယတနာကိုခြင်းတရားရဲ့ပျက်စီးမှု။ဒိဋ္ဌိယတနာအယူဝါဒအမြင်ရဲ့ပျက်စီးမှုလို့အဲ့ဒီပြည့်စုံမှု၅မျိုးစာပေလို့ပြောရင်ယတနာတရား၅ပါးလို့ခေါ်တယ်နော်ဘုရားရှင်ရဲ့စုတောင်းတိုင်းစုတောင်းတိုင်းဝိပဿနာတရား၄ပါးယတနာတရား၅ပါးဆိုတာအဲ့ဒါပြောပြည့်စုံခြင်း၅မျိုးတဲ့အဲ့ဒီပြည့်စုံခြင်း၅မျိုးကတည်းကပြည့်ရတယ်တော့လူတွေအလေးထားနေတဲ့ပြည့်စုံမှရောက်တာဘာလို့ဆိုရင်ညာတိယတနာဆွေမျိုးတွေပြည့်စုံမှတော့ဘောဂဗျဒနာရှိတဲ့ဥစ္စာတွေပြည့်စုံမှာကြောက်။ရောဂဗျဒနာယောဂတွေရှိမှာကြောက်။အဲဒီ၃မျိုးပေါ်မှာကအနေထားနေကြတာ။သီလဗျဒနာကိုခြင်းတရားပြတ်မှာမကြောက်ဘူး။ဒိဋ္ဌိဗျဒနာအယူဝါဒအမြင်စောင့်တော်မှာပြတ်တော်မှာမကြောက်ကြဘူး။တကယ်ကြောက်စရာကောင်းတာတော့သီလဗျဒနာနဲ့ဒိဋ္ဌိဗျဒနာကကြောက်စရာကောင်းတယ်။ကျန်တဲ့ယတနာတွေကကြောက်ရွံ့မကောင်းဘူးအပေါ်ရံပျက်စီးတယ်။သောတာပန်လူတွေဆိုရင်သောတာရောက်နေတာအဲ့ဒါရှင်းသုံးပါးလို့ဆိုရင်ဒီကနောက်နှစ်ပါးလို့ဆိုရင်ရှင်ရတဲ့ယုတ်ပျက်စီးလို့လည်းမိုးတယ်။ပစ္စည်းဥစ္စာတွေပြတ်သွားလို့မိုးတယ်။ယောဂပြည့်လို့မိုးတယ်။သီလကျိုးလို့မိုးတဲ့ပုံပေါ်မှာမကြောက်ဘူးတော့မချားဘူး။အယူဝါဒပြည့်စုံလို့မဟုတ်ဘူးပေါ့ဗျာလေမကြားဘူးတော့ရှားပါတို့တော့မြတ်စွာဘုရားကဟောတယ်ဒီညာတိယတနာဘောဂယတနာရောဂယတနာဓာတိပြည့်စုံလို့ဝါငြင်းကြဘူးတဲ့အမြဲမဆင်းရဲမှာဒုက္ခမဖြစ်ဘူးတိလယတနာဒိဋ္ဌိယတနာအဲ့ဒါဆက်ခုပြည့်စုံလို့တော့တန်မြာပါတစ်ခါရောက်နေတယ်။ဉာဏ်ချက်။လူရည်ရဲ့စေတနာကြီးအဲ့ဒီဟာတော့ပူဇော်ဘူး။မပူဇော်ကြည့်ရတာ။တန်ဖိုးရှိတဲ့သီလကိုဝေကြီးနဲ့လဲလိုက်ကြတာပဲ။အာရဏရဏဝိရမိသိက္ခာပဏမာရိယံပြီးတော့စောင့်တည်ထားပြီးမဲ့လို့။ဒီများလည်းရှိမယူပါဘူးလို့စောင့်တည်ထားပြီးမဲ့လို့။အတော်များများကအခွင့်သာလို့ရှိရင်ယူလိုက်ရတာတိလအပြည့်ခံပြီးရ
ပစ္စုပ္ပယ်သီလတော့မှာပြောပစ္စုပ္ပယ်ဆိုတဲ့အကောင်ကခုနကစားရတဲ့အမင်းတို့ဘာလို့ဒီလိုဟာတွေမရှိတဲ့အခါသူပုံဆောင်တယ်ဆိုပြီးတော့ဥပုပ်ဆောင်ငါ့မဲ့လူလူမထူပါဘူးဆိုပြီးတော့ဥပုပ်ဆောင်တကယ်လို့ဥပုပ်ဆောင်တာလားလို့အနာနာကသမင်းရောင်ဆောင်ပြီးတော့ဖြတ်သွားတဲ့အခါဥပုပ်တော့နောက်မှာပဲစောင့်တယ်အရှိတုံးဖတ်စားလိုက်တော့ဆိုထားလိုက်တယ်เนาะအဲ့ဒါတင်တုပ်ပြီးသားဆိုဘုံအခွင့်အရေးမပြီးသေးတဲ့အခါစားစရာမရှိတဲ့အခါကျတော့ဝိကာရဘောဓနာဝိရမိတ်တိုက်ပါလားစားစရာနဲ့တွေ့တဲ့အခါကျတော့ဒီနောင်ရင်နောက်မှာပဲစောင့်အောင်ပဲဆိုပြီးတော့ထောက်ချက်လိုက်တယ်အဲ့ဒါမျိုးဟာအနည်းနဲ့အကာကိုမပွဲလို့အနည်းကိုအနည်းမှမသိလို့ဒီလိုဖြစ်တာအဲ့တော့တကယ်အရေးကြီးတဲ့အနှစ်လူ့ဘဝမှာလူရဲ့လို့ဖြစ်တာတဲ့အခါမှာတကယ်အရေးကြီးတဲ့အနှစ်ကိုရအောင်ဖြေရတယ်လောကမှာရှိတဲ့ဥစ္စာတို့ယာရုပုံတိမ်တို့ဆိုတာမခံစားဘူးလားမရှိဘူး။ဒါဆိုဗျာကအနမရကတော့မှာဟောတာလည်းရှိတယ်။ဒါလည်းပဲစဉ်းစားကြအောင်ပါ။အေးအမြဲတမ်းကောင်းတဲ့အာယုန်လေးအမြဲတမ်းမြင့်တဲ့ဆရာမိမိချင်းနဲ့တဲ့အရာတွေတွေ့လို့ရှိရင်ဘယ်လိုစဉ်းစားမလို့ဆိုရင်ဘယ်လိုရှိကြတဲ့တန်တရားငါလည်းပဲဓာတ်မျိုးတွေကျုပ်မှုတွေလို့ပဲဒီလိုပဲအောင်းမိပါတယ်အဲ့ဒီလိုအောင်းမိလိုက်တာတဲ့တရားနဲ့ကံတန်းဆိုတော့ဖြစ်တော့ပေါ့စိတ်ကိုထိုင်းတဲ့ဤတတိပဲကြဟုတ်လဲဟုတ်အေးဒုက္ခရောက်နေတာလို့ဆိုပါတော့ပြောအောင်လဲဆိုရင်နာမည်မှာအမှုအဝဲဆွဲပြီးတော့ဒီဘက်ကနေပြီးတော့ဟိုမကြည့်ကြတော့အောင်အားလုံးရေရုံမှုအနေထားမျိုးခံရတဲ့ပုံပုံမျိုးတွေ့ရင်လည်းပဲအော်ဒီဒုက္ခမျိုးငါလည်းပဲအတင်းမောင်းဖြောင်းရသွားချိန်ဝေးမှုတွေဖြစ်နေတယ်ဆိုရအောင်ပြိဿာနေတွေ့တဲ့အခါမှာလည်းပဲဒီကနေတဲ့နေတဲ့ပြိဿာပဲဖြစ်စေတွေ့ရတာအော်မလည်းဒီလိုဘဝရဘုံကဒီလိုခံရသလားဘယ်လိုဆက်ရအောင်ကြောက်ရတာအနာမတက်ကတာယုံမှာမျက်စောက်ကြတယ်ဘဝဆိုတဲ့သိရှိခဲ့ပြီးဘာလို့ဒီရရှိနေလို့လို့ဆိုလို့ရှိရင်အရင်ကမရှိအောင်ကြည့်ဘယ်လိုမျက်စောက်ပြရကဘဝတာနေရမှာအမေမတော်မှုတဲ့ပုံစံလည်းမရှိဘူးလေအမေမတော်မှုတဲ့ပုံစံလည်းမရှိဘူးညီကောင်မောင်မမတော်ဘူးလားမရှိဘူးကဲလူလူချင်းတွေ့တဲ့အခါကျတော့အင်းဒီချင်းဘာတော့အတူငါအမေချင်းခဲ့ဘူးမှာပဲသောမောငါအပြစ်ဖြစ်ခဲ့ဘူးမှာပဲငါသားဖြစ်ခဲ့ဘူးမှာပဲငါပြစ်ဖြစ်ခဲ့ဘူးမှာပဲငါအတော်စားတဲ့ချင်းမှာလေဆွေမျိုးတွေနဲ့တွေ့ကြည့်လိုက်တဲ့ဆိုလို့ရှိရင်လူကိုပဲတွေ့ပြီးတိရစ္ဆာန်တွေပဲတွေ့ပြီးအကျဉ်းသားတရားနဲ့မေတ္တာတရားထားနိုင်အဲ့လိုစဉ်းစားလိုက်ပါအဲ့လိုစဉ်းစားလိုက်တဲ့ဆိုရင်မုန်းစရာတွေပြောက်သွားမှာလေခဏကကိုးပါးသီလထဲမှာဖြစ်ခြင်းပြီးတော့စောင့်နေထားတဲ့မေတ္တာဓာတ်ရဲ့ဒီနဆရာကသဘာဝနာပြည့်စုံတဲ့ဘဝဝိဟာရ။ကတ္တဝါလေးပေါ်မှာမေတ္တာ။မုန်းစရာကတ္တိရဲ့ပုဂ္ဂိုလ်တွေအင်းဒီဘဝတော့အတူကငါအမေတို့ဘုံငါအဖေ။ငါဆွေမျိုးပြောခဲ့မှာ။တို့ကမိခင်ကြတော့အန္တရာအဆွေမျိုးတွေပဲလို့ဆိုပြီးတော့အလုံးသွင်းလိုက်တဲ့ဆိုလို့ရှိရင်အမုန်းပြရရောက်ပါမှာ။ဒါရီကအဓိကတော့ဘုဒ္ဓံသမအမုန်းပြရဆောက်ဖို့ပါ။ဘယ်လိုစဉ်းစားစဉ်းစားဘုဒ္ဓံမှာအမုန်းတရားပြောက်သွားပြီဆိုရင်သရဏမှာအေးချမ်းလာမှာဖြစ်တာအချိန်တစ်ဆိုင်ပဲနဲ့အေးချမ်းလာခဏလို့စဉ်းစားလိုက်တာတည်းတည်းကိုယ့်ရဲ့တဏ္ဍာမှာပူလောင်နေတာတည်းအေးပြတ်သွားမှာဘုရားတရားတော့လက်တွေ့ကျင့်သုံးတယ်ဆိုတာအဲ့ဒါကိုပြောတော့နော်ဧတံတရားမှာဒီလိုအနိတ္တာရလေးကိုရအောင်ယူတတ်မယ်ဆိုလို့ရှိရင်ဘဝတဏ္ဍာရတည်သွားတဲ့အခါမှာသက်သက်သာသာတန်တရားမှာပြီးသွားနိုင်တယ်။လူပြည့်နဲ့သက်သက်သာသာပဲ။မတ်ပြည့်နဲ့ဆန္ဒဒုက္ခရမှာပဲ၊ဒီမတ်ပြည့်နဲ့ဆန္ဒဒုက္ခရမှာ။တန်တရားလည်းရှင်းလင်းနေတယ်။ဟောဒီကုသိုလ်ကလည်းဆန္ဒဒုက္ခကိုပြီးနိုင်တယ်။ဒါတစ်ပိုင်းကကုသိုလ်ဆိုတာဆန္ဒဒုက္ခပြီးနိုင်တယ်။ဒါပြည့်ဒီဘဝကြီးကထွက်ရှင်တယ်ဆိုလို့ရှိရင်ဟောဒီကုသိုလ်ကိုပဲတော့ဥတည်ချက်ပြောင်းဒီကုသိုလ်ပဲတော့ဒီကုသိုလ်ကိုနှစ်ပိုင်းခွဲရ
တန်တရာထဲမှာချမ်းသာတာလဲတာငယ်စရာနဲ့ဒီကုသိုလ်ပဲတန်တရာထဲကထောက်ချပုံပြတော့တယ်ဒီကုသိုလ်ပဲဘာလို့တိဓာမရုံးဆိုင်တန်တရာထဲမှာလဲတဲ့ကုသိုလ်ကတဏှာရဲ့အနှောင့်အယှက်ခံရတဲ့ကုသိုလ်ကတဏှာပကင်းနေတဲ့ကုသိုလ်ပဲတကယ်ကကုသိုလ်ကတန်တရာထဲကိုလဲစေတာမဟုတ်ဘူးအတွေ့အကြုံကလဲစေတာတဏှာကလဲစေတာအဲ့လိုတဏှာအတွေ့အကြုံဘာကြောင့်ပေါ်ရောလို့ဆိုလို့ရှိရင်အမှန်တည်းတဲ့အဝိဇ္ဇာကနေပြီးတော့ပုံပေါ်ပြီးနေတာဘာသာရောလာတယ်ပုံပေါ်ပြီးမကောင်းအောင်ကောင်းတယ်လို့ပုံပေါ်ပြီးညက်စီတယ်မှာအကောင်းလို့မြင်လာအောင်လို့အဝိဇ္ဇာအဝိဇ္ဇာကအကောင်းမြင်အောင်တွေးဆောင်တဲ့အချိန်တဏှာကနေလက်ကြည့်တွေ့တာဟောအဝိဇ္ဇာတဏှာနှစ်ခုကြောင့်အန္တရာယ်ရှင်းနေတာသူတို့ဟာအန္တရာယ်ရဲ့အမြင့်နှစ်ခုပဲအဲ့ဒီအမြင့်နှစ်ခုကိုဖြုတ်လိုက်လို့ရှိရင်ခန္ဓာကုသိုလ်ကြီးတန်တရားဟိုဘက်ကိုကြော်ပြီးလိမ့်ပါကြည့်အောင်ဆွတ်ဆောင်ပါမယ်ဆွတ်ဆောင်ပါမယ်ဒီအမြင့်နှစ်ခုကိုမနှုတ်နိုင်ရင်တော့တန်တရားထဲမှာပဲပြည့်ပြီးသူကအကျိုးပေးနေမှာအဲ့ဒီအမြင့်နှစ်ခုကိုဖယ်ရှားလိုက်နိုင်တဲ့ကြိုင်ကတန်တရားရဲ့ဘောင်ခတ်ထားတာကြီးကိုဖြတ်ကျော်ပြီးတော့လိမ့်ပါကြည့်အောင်ဒီအမြင့်တရားကအဲ့ဒီကိုပို့ဆောင်ပါတယ်လို့ဆက်လို့မြတ်စွာဘုရားရဲ့နာမတော်ရုပ်ဖြစ်တဲ့အာဂိမေနာရကမဟာနာမဆိုတဲ့တာဂိမေဘယင်ရဖြစ်အဲဒီတာဂိမေဘယင်မင်းအတွက်သောတာပန်အဆင့်ကိုကျော်လွန်ပြီးတော့တဂရဂံအဆင့်ညောင်းသွားတယ်တဂရဂံဆိုတာကတော့သောတာပန်အရင်သွားတဲ့ဘဝမျိုးအနာဂတ်နဲ့သောတာပန်ရဲ့ဈာမသွားသောတာပန်အဆင့်နဲ့သာတော်ပြီးအရင်ကျက်သွားတဲ့ပုဂ္ဂိုလ်ဒါကြတာမျိုးမဲ့ကတော့ဘာမှဖယ်ရှားတာတော့မရှိဘူး။သောတာပတိမဲ့နေနဲ့ဖယ်ရှားထားတဲ့ကိလေသာတွေပါ။လောကကင်းစင်ပြီးတော့အနာဂါမိဖက်တဲ့ဖယ်ရှားမဲ့ကာမရာဂတို့၊ရာဘာရတို့အနည်းဆုံးလုပ်ပြီးတဲ့အဆင့်ပဲရှိတယ်။အဲ့ဒီဒေဂရကအဆင့်ရောက်နေတဲ့တာဂိမေမင်းကြီးကမျက်စောပြန်နဲ့တွေ့တဲ့အခါရှောက်တယ်။ရှင်ဘုရားတဲ့။တတိယစိတ်ထဲမှာဆိုးရင်ကြီးတယ်တဲ့။ညနေအချိန်တပြီးတော့ကပိယဝမြို့တော်ဝင်သွားတဲ့အခါအဲ့ဒီကိတ္တမတော်လမ်းနေရာလေးကျင်းတာပါလမ်းပေါ်မှာသွားနေတာလေးတော့အစင်းလေးမြင်းနေယထားလေးနဲ့တွေ့တယ်ခုကိတ္တောကားတွေဟောကားတွေရှုပ်တဲ့လမ်းလို့အဲ့ဒီကကပိယဝနေပြီးတော့လည်းပဲညနေအချိန်ဆိုလို့ကျင်ဟိုယထားတွေတွေ့တဲ့နဲ့မြင်းယထားတွေတို့မြင်းနေတို့ဆင်းနေတို့နဲ့လမ်းသွားတာအမဒံသိတတိသာခခရံလွတ်လာတဲ့မြင်းပြီးတာရှိတယ်ခခရံခွေးစိုးတွေလွတ်လာတာတွေရှိတယ်ခခရံဆင်စိုးတွေပြီးလာတာရှိတယ်တာဝေမင်းကြီးကမဟာနာမအရှောက်တယ်ရှင်ပြားတဲ့တတိယောခခရံညနေချင်းမြို့ဝင်လာတဲ့အခါမှာလွတ်လာတဲ့ဆင်နဲ့လည်းပြီးရတယ်ဗျာလွတ်လာတဲ့မြင်းနဲ့လည်းပြီးရတယ်တရားသမားလူယံကားတွေနဲ့လည်းပြီးရတယ်အဲ့ဒီအချိန်ပိုင်းပြီးတော့ခရီးကိုလည်းအာရုံမပြုတ်နိုင်တော့ဘူးတရားကိုလည်းအာရုံမပြုတ်နိုင်ဘူးလေတန်ခါကိုလည်းအာရုံမပြုတ်နိုင်တော့ဘူးပြီးတော့စိတ်ကြီးအဲ့ဒီအချိန်မှာလွတ်သွားတယ်ဒါတကရာကမှလျှောက်တာနော်အဲ့ဒီအချိန်ညာဒီလိုလွတ်သွားတဲ့အချိန်လေးစင်စိုးကြီးကနေပြီးဆိုရင်သူစင်စိုးကြီးတော့ကြောက်သေးတာနော်မြင်းစိုးကြီးတွေလာနေလူစိုးကြီးတွေလာနေတယ်ဆိုရင်ဓာရီကိုကြည့်ရှောင်ရတဲ့အခါမှာသူခရီးကိုအာရုံကြည့်ဖို့ဒီအချိန်မသိနိုင်ဘူးအယုံနဲ့တော့သူစိတ်ကြီးလွတ်သွားလွတ်သွားတော့သူစိတ်ဆိုးတာလည်းမှမပေါ့ငကရာကဆိုတော့ဒေါသမပင်သေးဘူးအဲ့ဒီအချိန်ကြီးညာပြီးတော့စဉ်းစားမိတာညာတဲ့အဲ့ဒီအချိန်ကြီးညာငါတည်သွားရင်ဒုက္ခပဲငါတည်သွားရင်ဘယ်လိုများနေလဲအဲ့ဒီအချိန်ကြီးမှာတပြီးတော့စိတ်ကမငြိမ့်သက်ဘူးတဲ့အဲ့ဒီအချိန်ကြီးကငါကောင်းရတဲ့ပြီးမှရောက်ပါသလားလို့သူစိတ်ကသာအဲ့ဒါကိုဖြစ်နေသူတို့ညချများကမာမင်းကြီးတို့ဆိုဒီမာဝါယိမာနာမမာဝါယိမာနာမင်းမကြောက်နဲ့မကြောက်နဲ့ဘာဖြစ်လို့လဲဆိုတော့ရှင်ရဲ့မင်းရဲ့စိတ်လေးကသီလတတ္ထပြိပါဝိကသရတရားနဲ့မင်းစိတ်ကြီးကထုံမှနာတာသရအရှိန်ကြီးမင်းမသိကောင်းနေလေသီလပြိပါဝိကသီလနဲ့ထုံမှနာတယ်ပညာပြိပါဝိကအသိပညာနဲ့မင်းစိတ်ကြီးကထုံမှနာတာ
အဲ့ဒါလို့တတ်တာလို့သီလလို့ပညာလို့ဆိုတဲ့အလေးချင်းလောက်တာဗราဆောင်းအားတွေကဒီစိတ်ထဲမှာခဏခဏဖြစ်တဲ့သီလဆောင်းအားတွေကလည်းထက်ထက်တန်တန်ကြီးကိုယ်စိတ်လေးရဲ့ပုံမှန်ထားတဲ့ပညာဆောင်းအားတွေကလည်းထက်ထက်မြက်မြက်ကိုယ်စိတ်ထဲမှာဖြစ်ခဲ့ဘူးလေအဲ့ဒါကြောင့်မလို့ဒီချိန်လေးမှာသိသွားအောင်တော့မင်းဘယ်လိုမှအောင်မရောက်ဘူးတဲ့ဒီထုံမှန်ထားတဲ့စိတ်အစဉ်နေတာမင်းကိုအချက်ကိုပဲဆောင်းသွားပါမှာတဲ့အောက်ကိုတော့မပေါ်နိုင်ပါဘူးလို့ဆိုတယ်နော်မြတ်စွာဘုရားဥပမာလေးနဲ့ဟောတယ်ဒီဥပမာသင်္ခါရပဲတဲ့မင်းထောက်ပတ်ကိုကြီးကိုညီကိုပေါ့ထောက်ပတ်ကိုညီကိုတဲ့အချက်ထည့်ပြီးတော့အဲ့ဒီထောက်ပတ်ကိုကြီးကိုခွဲလိုက်လို့ရှိရင်ညီကိုရဲ့အစိတ်ပိုင်းတွေကအောက်ကျသွားမှာထောက်ပတ်တွေကတော့ပေါ်တတ်တာပါအဲ့ဒီနေရာမှာမြတ်စွာဘုရားကဥပမာပေးတယ်။ထောက်ပတ် OC ကိုခြေထဲမှာတွဲလိုက်လို့ရှိရင်ပိုးချမ်းတွေးတွေကတော့အောက်ချသွားပြီပဲလို့တဲ့။စီရင်ထောက်ပတ်တွေကတော့ခြေပေါ်မှာပေါ်တက်တာပါ။အဲ့ဒါကယုတ်ခန္ဓာကိုယ်ကြီးကမြင့်တဲ့ယုတ်ခန္ဓာကိုယ်ကြီးကတော့နောက်ဆုံးပါထောက်တာကသာသင်္ကန်းဝါကိုပြက်လိုက်ပါမယ်။ဟုတ်တယ်လေ။မိရှုရှင်ရရှုရတယ်။တော့တော့အကောင်းအောင်စားကြတယ်စားပါမယ်။သင်္ကန်းမှာသွားပြီးတော့မြုပ်လိုက်တယ်တော့မို့တဲ့ဂျိုလိုက်တယ်ဒုက္ခတာ။ဘယ်လိုလဲမနေနိုင်ဘူး။တော့ဟုတ်ဟုတ်ဟုတ်။ဒါဆောင်းအားနေတော့မှန်းထားတယ်စိတ်။ဒီလဆောင်းအားနေတော့မှန်းထားတယ်။ဟုတ်ကဲ့ခဏ။ဒီဆောင်းအားနေတော့မှန်းထားတယ်စိတ်ကလေးကတော့မင်းကိုအပေါ်ဆောင်သွားမှာလား။ထူးခြားတဲ့ဘုရားအမြင်တွေရရှိစေဒီနောက်ဆုံးနေ့မှပြောဖို့ပြန်ပါပါ။ပါမတော်ကူနဲ့မြေမှာအမြင့်တရားတွေအများကြီးရှိတယ်လို့ဒီမှာဟောရတာရှိတယ်နော်။အဲဒီတော့ကလည်းကိုရောကြပြီးတော့ပြောတယ်ဒီနေ့ပမာဣတော်ကိပြင်းဝေးနေနဲ့နေ့50ဟာနေ့50ပြည့်ပြည့်တဲ့တော့နော်အမြင့်တရားကိုအများများရအောင်ဒီနေ့အကာအကွယ်အချိန်မတော်တဲ့ဒီလိုအားလည်းရအောင်ဒီနေ့စိတ်ထဲမှာနှလုံးသွင်းပြီးအနှစ်သာရရရာကောင်းဖြစ်တယ်အနှစ်သာရလို့ဆိုရဲဆန္ဒဆိုတဲ့အနှစ်ဒီသီလဆိုတဲ့အနှစ်ဒီကုသဆိုတဲ့အနှစ်ဒီစာကဆိုတဲ့အနှစ်သာရပညာဆိုတဲ့အနှစ်သာရခါရအောင်ဒီဥစ္စာရဲ့ပြီးတော့တကယ်မြင့်မြတ်တဲ့ပါရမီအလုပ်တွေကိုကြိုးစားအားထုတ်မယ်လို့ဒီကနေ့ကိုယ်စိတ်ထဲမှာ determination ကိုစိတ်ထဲမှာဆုံးဆုံးပြတ်ပြတ်ထားပြီးတော့အနစ်တာရကိုရအောင်ပြုနိုင်ပါစေ။အာရုံအာရုံအာရုံရှင်ဘုရားဘုရားတပည့်တော်တို့သည်ဘုရားတပည့်တော်တို့သည်ဝိနည်းမင်္ဂလာဝိနည်းမင်္ဂလာအကြောင်းပြုပါရဲ့အကြောင်းပြုပါရဲ့သက်ရှိကြပါသက်ရှိကြပါစိတ်ချမ်းသာ၍စိတ်ချမ်းသာ၍လူရာဆန္ဒလူရာဆန္ဒဒီဝစေကြောင်းဒီဝစေကြောင်းပေါမှုမင်္ဂလာပေါမှုမင်္ဂလာဖြစ်ပါစေခြင်းအကျိုးငါဖြစ်ပါစေခြင်းအကျိုးငါကောသုံးပါးနှင့်တကွာသုံးပါးနှင့်တကွာကိုပါသီလတော်ကိုပါသီလတော်ခံယူဆောက်တည်ကြပြီလင်ခံယူဆောက်တည်ကြပြီလင်တရားဓမ္မတော်တရားဓမ္မတော်နာယူကြပါကုန်၏နာယူကြပါကုန်၏သံဃာတော်သံဃာတော်ရှင်ရတုအာရှင်ရတုအာခံခဲဝေဘောဇဉ်ခံခဲဝေဘောဇဉ်ဒုချင်းရတာဒုချင်းရတာသာဓုတို့ကိုသာဓုတို့ကိုစိတ်ကစိတ်ကသူကြပါကုန်၏သာဓုကြပါကုန်၏ဘုသူဝေနွာဘုသူဝေနွာသာဓုတို့မှာသာဓုတို့မှာဖြစ်ပေါ်လာသောဖြစ်ပေါ်လာသောယဟန်တို့အားယဟန်တို့အားအစ္စယအစ္စယစီတိပါကုန်စီတိပါကုန်သူကြပါကုန်၏သာဓုကြပါကုန်၏သာသနာတွင်ဝင်သာသနာရှင်ရှင်ရာကြီး
ဝတ္ထုသာသနာ့ဝတ္ထုသူတို့ကိုသူတို့ကိုပြုကြပါကုန်၏ပြုကြပါကုန်၏တရားဓမ္မကိုတရားဓမ္မကိုအတုတကဝါအတုတကဝါနိုင်ကြယံနိုင်ကြယံသိမ္မာတကပြုအပ်တော်သိမ္မာတကပြုအပ်တော်မိစေအပေါင်းမိစေအပေါင်းဘုရားကောင်းတို့အားလည်းဘုရားကောင်းတို့အားလည်းသာသနာ့ကြည်ကြပါစေကုန်သတည်းကြပါစေကုန်သတည်း